မန္တလေးတိုင်းဒေသကြီးချမ်းမြသာသည့်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနလူထုအခြေပြုဗဟိုဌာန Community စာနာခန့်မှတွင်အရွယ်မြောက်သေးသူကလေးသင်ငယ်များအားစစ်မှုထမ်းခြင်းမှကာကွယ်တားဆီးထိန်းသိမ်းရေးနှင့်ပတ်သက်၍အသိပညာပေးဆွေးနွေးပွဲတော်ချို့ကိုဒီကနေ့နက်နက်စင်နာရီချိန်ကကျင်းပပြုလုပ်ခဲ့ကြကြောင်းသိရှိရပါသည်ခင်ဗျာ။တော်ချို့ဆွေးနွေးပွဲမှာတော့အရွယ်မြောက်သေးသူကလေးသင်ငယ်များစစ်မှုထမ်းခြင်းနှင့်ပတ်သက်၍ကလေးသင်ငယ်များလက်နက်ကင်အဖွဲ့အစည်းများတွင်စစ်မှုထမ်းခြင်းမရှိစေရေးကလေးသင်ငယ်အခွင့်အရေးဆိုင်ရာဥပဒေအခန်းဆက်ကွန်နှင့်မှာပါဝင်ပြဋ္ဌာန်းထားတဲ့ဥပဒေအချက်အလက်များကိုအကျေတဝန်ဆွေးနွေးကြပါတယ်ခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ပထမအဆုံးအနေနဲ့ပေါ့ခင်ဗျာ။အရွယ်မြောက်သေးသူကလေးသင်ငယ်များစစ်မှုထမ်းခြင်းနှင့်ပတ်သက်ပြီးဆွေးနွေးပေးပါမယ်။ဟုတ်ကဲ့ပါရှင်။ဒီအရွယ်မြောက်သေးသူပေါ့နော်။ကလေးသင်ငယ်များစစ်မှုထမ်းခြင်းရနေပြီးတော့ကာကွယ်ပါစီထင်းနေတဲ့ပတ်သက်ပြီးဆိုလို့ရှိရင်တော့ဒီကဘာပေါ်မှာပေါ့နော်။ဘလို့လက်နဲ့တိုင်ဖွဲ့စည်းလို့ဆိုကလေးစစ်သားပေါ့အသုံးမပြုပါဘူး။ဟုတ်ကဲ့နော်။ကလေးဒီအရွယ်မြောက်သေးတဲ့ကလေးကိုစစ်မှုထမ်းတာပေါ့နော်။အသုံးမပြုပါဘူး။နောက်တစ်ခုကအဲ့ဒီစစ်မှုထမ်းစီရဲဆိုတာပေါ့နော်အရွယ်မရောက်သေးတဲ့ကလေးကိုစစ်မှုထမ်းစီရဲဆိုတာမှာအသက်16နှစ်မပြည့်သေးတဲ့သူမျိုးပေါ့နော်ဟိုလက်နက်ကင်ဖွဲ့စည်းတစ်ခုခုပေါ့နော်နောက်တစ်ခုကအုပ်စုတစ်ခုခုပေါ့နော်အဲ့ဒါရဲ့ဒီရဲ့စစ်သားပေါ့နော်စစ်သားစစ်မှုထမ်းစီခြင်းဟာအဖြစ်ကနေပြီးတော့အတုံးချခံရသူပေါ့နော်စူးစမ်းခံရသူကိုခေါ်ဆိုတာဖြစ်ပါတယ်ဒီအရွယ်မရောက်သေးတဲ့သူတွေပေါ့နော်ကလေးတန်ငယ်တွေကိုစစ်မှုထမ်းခြင်းမပြုဖို့ပါဆိုလို့ရှိရင်ကမ္ဘာကူလသမဂ္ဂကလည်းပဲဒီတားမြစ်ထားတယ်လို့ပေါ့နော်နိုင်ငံတကာဒီဥပဒေဒီမှာလည်းတားမြစ်ထားတာလည်းရှိပါပဲရှင်။အဲ့လိုပါပဲဒီကလေးတန်ငယ်ခွင့်ရေးဆိုင်ရာတွေမှာလည်းပဲဥပဒေရပေါ့နော်။ကလေးတန်ငယ်ခွင့်ရေးဆိုင်ရာဥပဒေမှာကျမတို့အခန်း18မှာလည်းပဲပြဋ္ဌာန်းထားတာလည်းရှိပါတယ်။ကြည့်ပါရှင်အမေ။နောက်ထပ်ပေါ့နော်ကလေးတန်ငယ်ခွင့်ရေးဆိုင်ရာဥပဒေအခန်း18မှာဘယ်လိုမျိုးပြဋ္ဌာန်းထားလဲဆိုတာလည်းရှင်းပြပေးပါဦးရှင်။ဟုတ်ကဲ့ပါရှင်။ဒါဥပဒေကြောင်းရဆိုတော့အမဒီလိုတိတိကျကျလေးပေါ့နော်ဟိုပြောပြပေးပါမယ်အခန်းဆက်ခွန်ပေါ့ပုံမှန်63ပုံမှန်ဘယ်ကအိမ်မှာပေါ့နော်မိသူများအသက်18နှစ်မပြည့်သေးတဲ့သူများကိုနိုင်ငံတော်ဤတက်မတော်ခရင်တို့စူးစမ်းခြင်းဥပဒေအရစစ်မှုထမ်းစေခြင်းသို့မဟုတ်စစ်မှုထမ်းအဖြစ်စည်ရင်သွင်းခြင်းမပြုရဆိုပြီးတော့ပြဋ္ဌာန်းထားပါနောက်တစ်ခါပုံမှန်63ပေါ့နော်ပုံမှန်ဝင်ခါဝေးမှာပြဋ္ဌာန်းထားတာကအသက်18နှစ်အောက်ဖြစ်တဲ့သူမျိုးပေါ့နော်တိုက်ခိုက်မှုများလည်းအသုံးမပြုရဆိုပြီးတော့ဟောပြထားပါတယ်နောက်တစ်ခါပုံမှန်64ပုံမှန်64ပုံမှန်ဝင်ကအိမ်မှာတော့မိသူများအသက်18နှစ်အောက်ဖြစ်သောသူများကိုနိုင်ငံတော်ဤတက်မတော်မဟုတ်သည့်အခြားအုပ်စုများသို့လူသစ်စုဆောင်ခြင်းမပြုရဆိုပြီးတော့ပြဋ္ဌာန်းထားပါတယ်နောက်အဲ့ပုံမှန်ဝင်ခါပြီးမှတော့အသက်18နှစ်အောက်ဖြစ်သူများကိုတဲ့နိုင်ငံတော်ဤတက်မတော်မဟုတ်သည့်အခြားမည်သည့်အုပ်စုပါမစို့ဆွေးနွေးပွဲကိုပြန်ကြားရေးနှင့်ပြည်သူ့စစ်ဆေးရေးဦးစီးဌာနမှဦးစီးရာရှိဒေါက်ခင်စိန်ဝင်းနှင့်ဒုတိယဦးစီးမှုဒေါမြင့်ကျော်သွေးခိုင်တို့ကဆွေးနွေးကြပါရခင်ဗျာကျွန်တော်ကျော်စွာသိမ်းပါ